Amen. ခရစ်တော်၌အင်္ဂါဝန်ကြီးညီကောင်မောင်တို့များအားလုံးကိုနော်နှုတ်ခွန်းဆက်ပါတယ်လို့ဆိုတော့ဒီနေ့ယေရှုတော်ကြောင့်နော်ဆရာမအဖြစ်ဒီမှာခရစ်တော်ခန္ဓာကိုယ်တော်ခရစ်တော်ခန္ဓာတော်ကိုတိဆောက်ခွင့်ရတဲ့အတွက်ယေရှုတင်တယ်လို့ကျွန်တော်တို့ကိုအကျွမ်းမဲ့တုံ့ပြန်ပြသမဲ့သူကတော့ဝိညာဉ်တော်ပဲဖြစ်တယ်ကျွန်တော်ကတော့ဒစပလာပေါ့နော်ဆိုတော့ကျွန်တော်ဒစပလာဂျာကန်ဒစပလာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကိုဖခင်ကတော့ဘယ်တော့မှမမတ်တဘူးလူကတော့မကြကနာမတ်တတော့လည်းပဲဆိုတော့သူရဲ့စိတ်မှန်ခြင်းနဲ့မှကျွန်တော်တို့ကိုဆွဲခေါ်ပြီးတော့เนาะကျွန်တော်တို့ကိုခိုင်ခန့်စေတယ်ဆိုရယ်เนาะသူတစ်ဖြစ်ဒီအချိန်ကာလမျိုးမှာကျွန်တော်တို့အသက်ရှင်ရပ်တည်နေနိုင်ရခြင်းဟာကျွန်တော်တို့တော်လို့တက်လို့လောက်ကန်စားတောက်တော့လို့မဟုတ်ဘဲနဲ့เนาะယေရှုပြုတဲ့ဘုရားကြောက်တာဖြစ်တယ်ဆိုတော့အားလေးကိုပထမဦးဆုံးကျွန်တော်ဒါလေးကိုကျွန်တော်ဝန်ခံခြင်းပါတယ်လို့အဲ့တော့ဒီကျွန်တော်တို့မကြခဏကြားဘူးတဲ့အကျဉ်းချက်လေးတွေပဲဖြစ်ပါတယ်เนาะပထမဦးဆုံးကျွန်တော်ဒီကျမ်းပိုက်တစ်ပိုက်ကိုဖတ်ခြင်းပါတယ်ဧဖက်ဩဝါဒစာအခန်းကြီး1အငယ်4เนาะဒါမကြခဏကြားဘူးတဲ့ဧဖက်ဩဝါဒစာအခန်းကြီး1အငယ်4ဤကပါမတိမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီเนาะကောင်းငင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်ခမဲတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစီသည်နော်အဲ့ဒီမှာထူးခြားတဲ့ဟာလေးရှိတယ်အဲ့တော့ဒီမှာနားလည်စေချင်တယ်ဒီနှုတ်ကပတ်တော်ထဲမှာခြားနာတဲ့အရာတွေရှိတယ်ဒါဖိလိပ္ပိဓမ္မလည်းရှင်ပေါလုပြောတဲ့စကားဖြစ်ပါတယ်ခြားနာတဲ့အရာတွေရှိတယ်တဲ့အဲ့ခြားနာတဲ့အရာတွေကိုပိုင်းခြားနားလည်တတ်ဖို့နော်ဉာဏ်ပညာဆိုဖျားပေးတယ်ဆိုတာ။အဲ့တော့လောကမှာတင်တက်မြောက်တဲ့ပညာတွေအဖြစ်တော့ဒီဝိညာဉ်တော်ရဲ့အရာတွေနဲ့တဲ့အရာတွေနားလည်နိုင်မှာတော့မဟုတ်ဘူး။ဆိုတော့ကျွန်တော်လည်းနေ့တိုင်းခံယူနေရပါတယ်။ကျွန်တော်အင်္ဂါဝင်ခြင်းအမောင်နှမတိဆောက်တဲ့အထက်မှာနေ့တိုင်းဝိညာဉ်တော်ရဲ့တုံ့ပြန်ခြင်းအပြန်အလှန်ကျွေးဝေခြင်းအဖြစ်ခံယူနေရပါတယ်လို့။အဲ့တော့ဒီမှာပါပြောလို့ရှိရင်ကပါမတိမရှိမီတဲ့ကနော်ခရစ်တော် night ထည့်ထားတယ်ဒါလို့ရှိရင်ဒီမှာနားလည်မယ်ခရစ်တော် night ဒါလို့ရှိရင်ကဘာမတိမရှိမီတဲ့ကเนาะခရစ်တော် night ရွေးနှုတ်ခြင်းခံရမဲ့လူကိုတဲ့ဖခင်ကကြိုတင်ပြီးတော့ဖန်ဆင်းခံဘယ်အရာမှမရှိသေးဘူးဆိုတော့ကျွန်တော်တို့ရေကျွန်တော်တို့အားလုံးကိုခရစ်တော်လက်ခံမဲ့ယုံကြည်လက်ခံမဲ့သူအားလုံးကိုခရစ်တော်ထဲမှာကြိုတင်ထည့်ထားတယ်ဆိုတဲ့အရာဒီเนาะ in Christဒါလို့ရှိရင်ဟဲ့အဲ့ဒါဆိုရင်တော့ငါတို့ကကယ်တင်ခြင်းဝင်ငှားဆရာမလို့တော့ဘူးပေါ့ငါတို့အင်္ဂလိပ်ပြောဆရာမလို့တော့ဘူးပေါ့အဲ့လိုမျိုးမဟုတ်ဘူးဆိုတော့ကျွန်တော်တို့ဘသူကခရစ်တော်ကိုယုံကြည်လက်ခံဖခင်ကြိုတင်တိမှတ်ပြီးတာအဲ့တော့ဗုဒ္ဓဘာသာမှာဖြစ်ခြင်းဖြစ်မယ်ခရစ်ယာန်ဘာသာမှာဖြစ်ခြင်းဖြစ်မယ်နတ်ဆာဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့ဘသူကခရစ်တော်လှုပ်ပေးမဲ့အရာကိုလက်ခံမလဲဆိုတော့ဖခင်ကရှင့်မစွာကအနာဂတ်မှာဖြစ်မဲ့အရာကိုသူကဟိုအတိတ်မှာတဲ့ကအနာကအတိတ်မှာတဲ့ကြိုတင်တည်ထားတဲ့အတွက်နော်ခရစ်တော်ကိုရွေးချယ်လက်ခံမဲ့သူတွေကိုခရစ်တော်နဲ့ထည့်ထားပြီးဖြစ်တယ်အဲ့တော့ तू ကဘာဆက်ပြောလဲဆိုရင် तू ကအဲ့တော့ကောင်းကင်ဘုံနဲ့ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာဒါလို့ရှိရင်မြေကြီးနဲ့ဆိုင်တဲ့အရာမဟုတ်ဘူးကောင်းကင်ဘုံရဲ့ကျွယ်ဝခြင်းဖခင်မှာရှိတဲ့ကျွယ်ဝခြင်းနော်အဲ့အရာအားလုံးကိုကျွန်တော်တို့ကိုပေးသနာတယ်ဘသူအဖြစ်လဲဆိုရင်ခရစ်တော်အဖြစ်နော်ခရစ်တော်အဖြစ်ဆိုဒီမှာခရစ်တော်နဲ့ချင်းသုံးထားတယ်နောက်တစ်ခုကတပါဆိုရင်ဘာဆက်ပြောတာလို့ရှိရင်ငါတို့အပြေးသနာတော်မူတော့ငါတို့သခင်ယေရှုခရစ်ခမဲတော်ဘုရားသခင်အဲ့တော့ယေရှုခရစ်သုံးထားတယ်နောက်တစ်ခုကခမဲတော်ဘုရားသခင်ဆိုဒါကတော့နော်ဆိုတော့ဟိုတေးချကြနော်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကလည်းလင်းနေပါလားနော်ဆိုတော့နားလည်နိုင်စွမ်းလဲဝိညာဉ်တော်ကပဲဖြစ်ပါတယ်အဲ့မှာခရစ်တော်ထဲမှာထည့်ထားတဲ့ခရစ်တော်အဖြစ်ဖြစ်ပြီးတော့ယေရှုခရစ်ဤခမဲတော်ဘုရားသခင်ဒါလို့ရှိရင်နော်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်မယုံကြည်မလက်ခံသေးတဲ့သူတွေအဲ့ဒါပြောလို့ရှိလို့ရှိရင်တခြားပါတာတွေကမဟုတ်ယနေ့ခွင့်ရံထဲမှာဖြစ်လေနော်ကယ်တင်ခြင်းမရသေးဘူးအဲ့တော့ယေရှုတော့ဖခင်ကြောင့်တော့မမှန်တက်တယ်ယေရှုအကြောင်းတော့တည်တယ်ခမဲတော်အကြောင်းတော့သူတို့ခမဲတော်ကောင်းကင်ဘုံနဲ့ရှိတော်မူသောအဖလို့ပြောနေပြီမဲ့
ဆိုတော့ခေါ်တိုင်းတော်ဆက်တာမဟုတ်ဘူးဥပမာအားဖြင့်ကျွန်တော်ကလမ်းဘေးမှာရှိတဲ့ကလေးလေးတယောက်ကိုဟိတ်ချာတိတ်လို့တော့ခေါ်ရင်မကောင်းဘူးလေဟိတ်ကောင်ကလေးလို့ခေါ်ရင်မကောင်းဘူးညာတော့အားဖြင့်ကျွန်တော်တို့ကဘယ်လိုဟိတ်သားလေးသားလေးသားလေးလို့လမ်းခေါ်တတ်တယ်ဒါပေမဲ့သားလေးဆိုတာခေါ်ပေမဲ့ကျွန်တော်နဲ့သားဖတ်တော်ဆက်တာမဟုတ်ဘူးနော်ဆိုတော့တော်ဆက်ချင်းဆိုတာကနော်တအဖလို့တော်ဆက်ချင်းဆိုတာက relationship ပေါ့နော်တော်ဆက်ချင်းဆိုတာတသက်ရှိတယ်ဒါမှမဟုတ်ခမဲတော်ကိုနော်ခမဲတော်ကိုကျွန်တော်တို့အားလုံးကဖရာသခင်တို့ခေါ်ခွင့်အားလုံးခေါ်လို့ရတယ်တိတိမတိတိလက်ခံယေရှုခရစ်တော်ကိုမိမိကဲ့တင်ပါရှင်လက်ခံခံလက်ခံခံဖရာသခင်တို့ခေါ်ခွင့်ရပြီမဲ့ယေရှုခရစ်တော်မိမိကဲ့တင်ပါရှင်ပြီယုံကြည်လက်ခံတဲ့သူကတော့သူကတော့ကောင်းမွန်အဖတ်နဲ့တအဖပါတော်ဆက်နော်ဖရာသခင်လို့ခေါ်နေမကောက်ဘူးတအဖတ်ပါတော်ဆက်ခွင့်ရတော့အဖေကျွန်တော်ကတော့ကဲတင်ချင်းတော့မရသေးဘူးငငယ်တဲ့ကလည်းအဖေမိဘကတင်ပေးလိုက်တကကောင်းငင်ဘုံ၌ရှိတော်မူသောကျွန်တော်တို့အဖာငငယ်တဲ့အလို့ရတယ်ဒါပေမဲ့ယေရှုခရစ်တော်ကိုတင်ရင်ပဲသွားမလို့ယေရှုခရစ်တော်လည်းလက်ခံခြင်းမရှိသေးဘူးတင်ရင်ပဲသွားမလဲမသိကိုရခေါ်နေတာကောင်းငင်ဘုံ၌ရှိတော်မူသောအဖလို့ခေါ်နေမယ်ဈားရဲရနေပြီးတော့မှုသာအဖကဝဝင်ထူးနေရေဆိုပြီးတော့နော်မှုသာအဖကဝင်ထူးနေပြီးတော့ဘာလို့ချင်းလူကျွန်တော်လည်းတောင်းတယ်လောကအရာကြီးပဲတောင်းတယ်အဲ့တော့ဆိုတော့ကျွန်တော်တို့ဖြစ်တည်နေတဲ့အမားပေါ့နော်ဒီအမားတွေကိုကျွန်တော်တို့နော်နားလည်ဖို့လိုတယ်ပြီးခဲ့တဲ့အပတ်လည်းကျွန်တော်ကျေးဇူးတော်ကိုစားသုံးတဲ့ကမ္ဘာအိုးကျွန်တော်တို့ခံယူခဲ့တဲ့အတိတ်ကအမားတွေလည်းဘာမှမဆိုင်လောကအရာအသွေးသားနဲ့ဆိုင်သောအရာဖန်ဆင်းခံအရာတစ်စုံတစ်ခုကိုခံစားပြီးကျွန်တော်ကျေးဇူးတော်ကျေးဇူးတကယ်တော့ကျေးဇူးတော်ဆိုတာကနော်ဖန်ဆင်းခံအရာတွေကိုပြောတာမှမဟုတ်ပဲအသွေးသားနဲ့ဆိုင်တဲ့အရာကောင်းကြီးမြင်တယ်ပြောတာမှမဟုတ်ဘူးဆိုတော့အဲ့ကြမှာကိုယ်ကသိတယ်ဆိုကျွန်တော်တို့များတော့အဖြစ်ကျွန်တော်တို့ကစစ်မနဲ့ဖျားကဖျားလို့ခေါ်နေပြီမဲ့ကောင်းကင်ကိုဖောက်လို့ခေါ်မယ်တကယ်တော့ကျွန်တော်တို့ကအမားတွေအများကြီးပဲဆိုတော့ဂျေစုတော်ကြောင့်เนาะဂျေစုတော်ကြောင့်ခရစ်တော်ကြောင့်ကျွန်တော်ဟိုဝိညာဉ်ရောဖွင့်ပြခြင်းအဖြစ်ကျွန်တော်နားလည်ခွင့်ရတယ်ဒီရလေးဆိုတော့ကျွန်တော်တို့ဒီမှာအင်္ဂါဝင်ခြင်းပေါင်းစင်းတဲ့အခါမှာလည်းခရစ်တော်ရဲ့ဖွင့်ပြခြင်းကိုဆက်လက်ခံစားရရှိမယ်လို့ကျွန်တော်လုံးဝအပြည့်အဝယုံကြည်တယ်เนาะဒါကြောင့်မို့လို့ကျွန်တော်တို့နော်အသက်ရှင်ခွင့်ရနေသေးတယ်ဆိုတော့ခရစ်တော်သူ့မှာဖြစ်တဲ့အတိုင်းကျွန်တော်တို့မှာဖြစ်လာဖို့အတွက်ကျွန်တော်တို့ကိုအချိန်ပေးထားပါလားဆိုတော့ဒီအတွက်ယေရှုတင်တယ်ဖရားပေါ့အဲ့တော့ခရစ်တော်နိုင်ခရစ်တော်နဲ့ဒါပေမဲ့ယေရှုခရစ်အဖင်နော်ခရစ်တော်အဖင်ဆိုပြီးတော့သူကနော်ယေရှုခရစ်ဤနော်ခမဲတော်ဖရားသခင်ဆိုတာဒါအကြောင်းပဲမဟုတ်ဘူးတော်တယ်ဒါပေမဲ့ကဘာမတိမရှိခင်တုန်းကတော့ခရစ်တော်ကိုယုံကြည်လက်ခံမဲ့သူတွေကိုခရစ်တော်ထဲမှာထည့်ထားပြီးတော့ခရစ်နိုင်ထည့်ထားအဲ့တော့ခရစ်တော်ကမြေကြီးပေါ်ဆင်းလာမယ်လူအဖြစ်လူသားအဖြစ်နော်ဗတ္တိဇံခံယူမဲ့အချိန်မှာသူဘလို့ပြောထားလဲဆိုလို့ရှိရင်ဒီကျမ်းပိုက်ကိုကျွန်တော်ဖတ်ခြင်းပါတယ်ဟေဘရဲဩဝါဒစာဟေဘရဲဩဝါဒစာအခန်းကြီး30အငယ်9မှာဟေဘရဲဩဝါဒစာအခန်း30အငယ်9မှာထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာသောအခါဩအဲ့တော့ခရစ်တော်နဲ့မှယွင်းထုတ်ထားတဲ့ကျွန်တော်တို့ကိုခရစ်တော်နဲ့ထည့်ထားပြီးတော့အဲ့ခရစ်တော်ဟာအဖြစ်နဲ့ကြဆင်းသွားတဲ့လူတွေကိုကယ်ဖို့ကြတော့သူကပါလာဆိုရှင်တော့ဘယ်လိုပြောဆိုလဲထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာတော့အခါတဲ့သူကပါဆိုအိုဖယားသခင်ကိုတော်သည်ရှင်းနှင့်ပူဇော်တက္ကာကိုအလိုတော်မရှိသည့်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီဒါလို့ရှင်နော်ကျွန်တော်တို့ကိုရှင်းမစွာကဘာမဒီခရစ်တော်နဲ့ထည့်ထားတယ်ခရစ်တော်ရွေးကောက်မဲ့လူခရစ်တော်ကိုလက်ခံမဲ့လူနော်ဆိုတော့ထည့်ထားပြီးတော့အပြစ်ရှိတဲ့လူတွေကိုပြန်ကယ်ဖို့ကြတော့အဲ့ခရစ်တော်ကလောကကိုဆင်းလာလောကကိုဆင်းလာမယ်ဆိုတော့ပြဿနာကခရစ်တော်ကဖျားနေဆိုတော့ဒီကိုခန္ဓာရှိတဲ့လူနဲ့ ठी တွေ့ဆက်ဆံဖို့ကြတော့သူကဘလို့မှဆက်ဟလို့မရဘူးတနည်းအားဖြင့်ဝိညာဉ်နဲ့ဒီဘကအသွေးသားရှိတဲ့ကိုခန္ဓာဘလို့မှပေါင်းဆက်လို့ဒါဆိုရင်ကျွန်တော်နားလဲစစ်ချင်တာအခုနှက်ဒီပိုင်ကိုးခွေတာပေါ့နှက်ဒီပိုင်ကိုးခွေတယ်နှက်ကလူနဲ့စကားပြောမှဆိုဒီတိုင်းပြောလို့မရဘူးလေနော်နှက်ကသူကဝိညာဉ်ကြီးဝိညာဉ်ကအသွေးသားရှိတဲ့ခန္ဓာကိုနော်လူနဲ့စကားပြောတဲ့ခါမှာဒီတိုင်းပြောဒါကြောင့်မို့လူကိုပြောမယ်ဟေ့ဆိုရင်သူကနှက်ဝင်တယ်အထက်ကနေဝင်းပြီးတော့ပြောရတယ်ဝင်းပြီးပြောအဲ့ဒါမှနော်ပြောဆိုဆက်ဆံလို့ရတယ်သူနီးတူဟိုကောင်းမြေပုံမှာရှိတဲ့ခရစ်တော်ကြီးသူကနာဝိညာဉ်ဖြစ်တဲ့အတွက်လောကမှာအသက်ရှိချင်ရှားနေတဲ့ခန္ဓာကိုယ်ရှိတဲ့သူတွေနဲ့အသေးသားရှိတဲ့ခန္ဓာကိုယ်ရှိတဲ့သူထိတွေ့ဆက်ဆံပြောဆိုရတဲ့အခါမှာအဲ့ဒီဝိညာဉ်ကိန်းဖို့အတွက်ခန္ဓာကိုယ်လိုအပ်တယ်
ဒါကြောင့်မို့ဒီမှာပြောတဲ့ဟေးဖက်တဆန်ကမှာခရစ်တော်ဒီလောကသို့ကြွလာတော်မူသောအခါအိုဖျားသခင်ကိုတော်ဒီနော်ယင်းနှစ်ပူဆိုတဲ့ကကကိုအလိုတော်မရှိသဖြင့်အကျွန်ုပ်အဖို့ကိုခန္ဓာကိုဒါဆိုရှင်ကောင်းကင်ကဆင်းကြွလာတဲ့ခရစ်တော်နာဝိညာဉ်ဒီယေကြီးနဲ့ထိတွေ့ဆက်ဆံတဲ့ခါမှာခန္ဓာကိုယ်ရှိတဲ့အသွေးသားရှိတဲ့လူနဲ့ထိတွေ့ဆက်တာခန္ဓာကိုယ်လိုအပ်တယ်။ဒါကြောင့်မို့ဖျားသခင်ကအဲ့ခန္ဓာကိုယ်ကိုပြင်ဆင်ရတယ်။ပြင်ဆင်ရတယ်။ဒါလို့ရှင်ခန္ဓာကိုယ်ပြင်ဆင်ရတဲ့အခါမှာနော်ယောက်ျားနဲ့မိန်းမပေါင်းပြီးမွေးလာတဲ့ခန္ဓာကိုယ်မဖြစ်ရဘူး။ယောက်ျားနဲ့မိန်းမနဲ့ပေါင်းပြီးမွေးလာတဲ့ခန္ဓာကိုယ်ဆိုအဲ့ခန္ဓာကိုယ်ကသူကအဖြစ်ရှိတဲ့ခန္ဓာကိုယ်။ဒါကြောင့်မို့ဖျားကနောက်ထပ်လူတစ်ယောက်ကိုဖန်ဆင်းရတယ်။ဒါကြောင့်မို့ကျွန်တော်မကြာခဏကြားဘူးလေ။ယေရှုဟာဖန်ဆင်းခံဖြစ်တယ်ဆိုတာ။အဲ့တော့အိုးဒီစကားကိုဆက်ကြားကားဆိုတော့ကျွန်တော်တအားခံပြမခံဘူး။ဟေးငါတို့ကိုယ်ကိုယ်တဲ့ဖျားဘယ်လိုဖြစ်လို့ယေရှုဟာဖန်ဆင်းခံဖြစ်ရလဲ။ဒါလို့ရှိရင်အဲ့ယေရှုဆိုတဲ့ဖန်ဆင်းခံလူအဲ့ဖန်ဆင်းခံဒါလို့ရှိရင်သူကမာရိနဲ့ယောသနဲ့ပေါင်းပြီးမွေးလာတဲ့ဆိုရင်မာရိနဲ့ယောသကအာရန်ကဆင်းသက်လာတဲ့သူကအဖြစ်သားလေအဖြစ်သားနဲ့ပေါင်းပြီးမွေးလို့အဲ့အဖြစ်ရှိတဲ့ခန္ဓာကိုယ်ထဲမှာအဖြစ်ရှိပြီးသားခန္ဓာကိုယ်ထဲမှာခရစ်တော်ကလာပြီးနေတယ်ဆိုလို့ရှိရင်ခရစ်တော်ကလာပြီးတော့လူကိုယ်စားအတွက်အသိခံမဆွေးအဲ့ကျွန်တော်တို့အဖြစ်ကိုထဲ့မဲ့အပြစ်ကိုကျွန်တော်အပြစ်ကိုထဲ့မဲ့ခန္ဓာကိုအပြစ်ရှိနေပြီသားဖြစ်နေ။နော်အဲ့ဒါကိုနားလည်စေချင်။ဒါလို့ရှိရင်နော်ဆိုတော့အပြစ်ရှိနေပြီသားခန္ဓာကိုအတွေ့ကျွန်တော်ဘယ်လို့ွားထဲ့ရမလဲ။ဒါလို့ရှိရင်ထဲ့မဲ့ဆိုရင်ဘလာဖြစ်မှာပဲထွက်လို့ရတယ်။ဒါပေမို့ယေရှုရဲ့ခန္ဓာကိုဒီလောကအပြစ်မရှိဘူး။ဒါပေမဲ့အပြစ်လုံးလို့ရတဲ့ခန္ဓာကိုနော်လောကအပြစ်မရှိမှာတလောကလုံးရဲ့အပြစ်ကိုအဲ့ယေရှုရဲ့ခန္ဓာကိုတဲ့ကိုထဲ့လိုက်ဒါပေမဲ့တခုနားလည်မှာကအဲ့ယေရှုရဲ့ဝိညာဉ်ထဲမှာတော့ကောင်းကင်ဘုံကလာတဲ့ခရစ်တော်ကလာခြင်းဟုတ်။ဒါဆိုရင်ကောင်းကင်ဘုံကလာတဲ့ခရစ်တော်သည်ဝိညာဉ်ဖြစ်တယ်။ဒါပေမဲ့သူ့နေထိုင်ဖို့အတွက်ရုပ်ခန္ဓာလိုအပ်တယ်။အဲ့ရုပ်ခန္ဓာတော့ဘုရားသခင်ကထပ်ပြင်ဆင်ရတယ်။ဒါကြောင့်မတ်သဲထဲမှာဘယ်လိုပြောထားလို့ရှိရင်တန်ရှင်သောဝိညာဉ်တော်အဖြစ်နော်တန်ရှင်သောဝိညာဉ်တော်အဖြစ်နော်ဒီမေရိုမာရိရဲ့ဝမ်ဖိုက်တဲ့ကဒီယောယေရှုဆိုတဲ့ပုဂ္ဂိုလ်လူကိုဖျားဖန်ဆင်းလိုက်တယ်။အဲ့တော့ယေရှုဆိုတဲ့လူစကလုံးဒီလူနာမည်ဖြစ်တယ်လူစာတိလူစာတိခံမှာလူနာမည်ဖြစ်တယ်။ဒါကြောင့်ကပမတိမရှိမီတဲ့ဖျားရဲ့တပါးရောသားတော်ကြတော့ခရစ်တော်ဖြစ်တယ်။လောကောက်လာမယ်ဆိုတော့ခုနသူကင်းဝတ်ဖို့အတွက်ခန္ဓာကိုဖျားပြစ်စင်တယ်။ဒါလို့ရှိရင်ယေရှုဆိုတဲ့လူပုဂ္ဂိုလ်မှာကောင်းကင်ဘုံကလာနေတဲ့ခရစ်တော်ကောင်းကင်ဘုံကလာတဲ့ဖျားတပါရောသားတော်ခရစ်တော်လာနေတယ်အဲ့ဒါကိုဥစွာနားလည်စေချင်တယ်ဆိုတော့ကြည့်လိုက်မယ်ဆိုတော့ပုံကိုတူတယ်ပဲထင်ရတယ်တကယ်တော့သူ့ထက်မှနောက်တူရှိတယ်အဲ့ဒါကခရစ်တော်ဒါမှမဟုတ်ယေရှုခရစ်သည်ဖရာတရားရာဂိုင်လုံးလူတရားရာဂိုင်လုံးဖြစ်တယ်ဒါကိုနားလည်စေချင်ပါတယ်တော့ဝိညာဉ်တော်ပဲကျွန်တော်တို့ကိုသွန်သင်ပါစေနော်အဲ့ဒါကိုနားမလည်ဘူးဆိုရင်ယနေ့ကျွန်တော်တို့အသက်ရှင်ကြလို့နားလည်မှာဒါလို့ရှိရင်လူဖြစ်တဲ့အတွက်လူသားဖြစ်တဲ့အတွက်လူရဲ့မိခင်ဖခင်ရှိသလိုခရစ်တော်သည်ဖခင်ရဲ့တပါတော်သားတော်ဖြစ်တဲ့အတွက်နော်ကောင်းကင်အဖတ်နဲ့လည်းသားဖတ်တော်ဆက်တယ်အဲ့တော့ပုဂ္ဂိုလ်တဦးတည်းတို့ထင်ရပါမယ်အထက်မှာနှစ်ဦးရှိတယ်ဦးစွာနားလို့ဆိုရှင်းရှင်းလေးနားလည်မယ်ဆိုတော့ဒီမှာဂျိုးပေါ့နော်ဒါတက်ဂျိုးနော်ဂျိုးလက်စစ်ဂျိုးလက်စစ်ဂျိုးကဒါပဲနဲ့ဂျိုးလို့ပြောတော့တဂျိုးတည်းပဲလက်စစ်ဂျိုးတဂျိုးတည်းပဲဒါပေမဲ့အထဲမှာခွဲကြီးမှာပဲသူကနှစ်ချိုးဖြစ်နေတာ။နော်နှစ်ချိုးဖြစ်နေတာ။အဲ့တော့တချိုးတော့ထင်ရပြင်မလက်စစ်ချိုးတချိုးတော့ထင်မယ်အထဲမှာချိုးနှစ်ချိုးရှိတယ်။နောက်အဲ့ဒီချိုးနှစ်ချိုးလည်းဆန့်ကျင်ပဲကြီး။အပေါင်းနဲ့အနှုတ်အဖို့နဲ့အမ။အဲ့နှစ်ခုကလည်းသွားထိလို့မရဘူး။ဒါပေမဲ့တွဲနေရတယ်။ဒါလို့ရှိရင်နားလည်စစ်ခြင်းကမြင်ရတဲ့ရုပ်ပိုင်းဆိုင်ရာများသည်မမြင်ရတဲ့ဝိညာဉ်တော်ရဲ့ဖရာရဲ့နဲ့ချင်းကိုနားလည်မြင်တွေ့ခံစားဖို့ဖြစ်တယ်ဆိုတာ။ဘွန်တာကိုနားလည်ဆက်ချင်တယ်။အဲဆိုရင်ကျွန်တော်တို့ကဘာမှရှုပ်ထွေးစရာကျွန်တော်တို့ကိုနားမလဲတူလည်းဘာမှသွားညှိကုန်စရာအကြောင်းမရှိဘူး။အဲ့ဒါကိုသိနားလည်တဲ့ခါမှာဖရာရဲ့ကြီးစွာကျွယ်ဝပါလားဆိုတော့ခံစားတယ်။ပုဂ္ဂိုလ်တဦးတည်းပဲစန့်ကျင်ဘက်အရာနှစ်ခုရှိတယ်။ယမုကဘာပေါ်မှာစန့်ကျင်ဘက်အများဆုံးတော့ပုဂ္ဂိုလ်ဒီယေရှုဖြစ်ပြီးတော့စန့်ကျင်ဘက်အများဆုံးတော့စာအုပ်ဒီကျွန်တော်ဖတ်နေတဲ့ကျမ်းစာကိုဖြစ်တယ်။အဲ့တော့ငါတို့ကတခုပဲယူမယ်ဆိုရင်တော့မရဘူး။ဘာကြောင့်ဆိုဝိညာဉ်တော်ကနှစ်ဖက်နော်ပြန်တမ်းမယ်ဆိုရင်လည်းငှက်တကောင်ပြန်ဆိုနော်အတောင်တစ်ခုနဲ့ပြန်တမ်းတာဖြစ်တယ်။နှစ်ဖက်စုံပြန်မှာပဲနော်ကိုဖျားဆူလို့တဲ့ရည်ရွယ်ချက်
ဖះကျွန်တော်တို့မှာကြီးပဲတဲ့ပန်းတိုင်ကိုရှင်းရှင်းလင်းလင်းနဲ့မြင်တွေ့ခံစားပြီးပန်းတိုင်ကိုရောက်နိုင်မယ်ဆိုတာကိုနားလည်စေချင်နော်ဆိုတော့အဲ့တော့ယေရှုဆိုတဲ့လူသားဖြစ်ခြင်းထဲမှာခရစ်တော်ဆိုတဲ့ဖះဖြစ်ခြင်းကလာပြီးတော့နေတယ်လာပြီးတော့နေတယ်အဲ့တော့ကောင်းရလာတဲ့ခရစ်တော်ကြောင့်ဘယ်မှာဝိညာဉ်ထဲမှာလာတယ်အဲဆိုရှင်ကပါမတိမရှိမီတဲ့ကယေရှုခရစ်တော်ယုံကြည်လက်ခံမဲ့သူတွေကိုထည့်သွင်းထားတယ်ဆိုတော့အဲ့ဒီကောင်းကင်ကလာတဲ့ခရစ်တော်ရဲ့အထက်မှာယေရှုတင်တဲ့ကျွန်တော်ရဲ့ဝိညာဉ်နဲ့ပါလာတယ်။အဲ့တော့ကားထဲမှာတက်မယ်ဆိုတော့ကားထဲမှာတက်မယ်ဆိုတော့သူကတော့ထိုးခွဲတက်မှာဖြစ်တဲ့အတွက်နော်တေဖို့လိုအပ်တဲ့ခန္ဓာကိုယ်ကိုယူဆောင်ရတယ်။တေဖို့လိုအပ်တဲ့ခန္ဓာကိုယ်ဒါကြောင့်မို့ကျမ်းစာထဲမှာဘယ်လိုပြောထားလို့ရှိရင်ဟေပြဲဩဝါဒစာအခန်းကြီး30နော်ဟေပြဲဩဝါဒအခန်းကြီး30အငယ်19နဲ့20မှာနော်ဒါကိုကျွန်တော်ဖတ်ခြင်းပါတယ်19နဲ့20ထို့ကြောင့်ညီအကိုတို့ယေရှုဤကိုခံတာတော်ပြီးဟူသောဘာတူရကောနဲ့ယေရှုဤကိုခံတာတွီးဟူသောကလကအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းသစ်တွင်အသက်လမ်းသစ်တွင်ねငါတို့ကိုတက်ရှင်းရာဌာနတဲ့သို့အသွေးတော်ကိုအမိပြု၍အစီအတာမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းနဲ့ဆက်ဖတ်မယ်ဆိုတော့ရှိတယ်เนาะဆက်လက်ဒီလောက်လေးပဲကျွန်တော်ဖတ်ခြင်းねဒီကဘာဆိုရင်ညီအကိုတို့တဲ့ယေရှုဤကိုခံတာတွင်ဟူသောကလကအဖြစ်ထိုသခင်သည်ပြင်ဆင်တော်မူသောအသက်လမ်းသစ်အဲ့တော့ကလကဆိုတာကကျွန်တော်ဒီဒီဗိမာန်တော်ကလကကနော်ဒီမှတ်သဲထဲမှာပြောထားတယ်မှတ်သဲဒီမှတ်သဲထဲမှာဆိုသူကဘယ်လိုပြောလဲဆိုဒီကလက်ကဟာတဲ့အထက်ဆွန်နဲ့အောက်ဆွန်ပါလေကွဲသွားပြီးတော့တန့်ရှင်းရာဌာနထဲသို့တကားမရှိနော်ဒါမရှိဝင်ရောက်ခွင့်ခရစ်တော်နဲ့တလုံးတဝတဲ့လက်ဖူးတွေ့ညူတွေ့တလုံးတဝလေးဖြစ်ချင်းအခွင့်ရတယ်အဲ့တော့အရာကဘာဆိုရင်အသက်လမ်းသစ်မှာရှောက်လမ်းဖို့အသက်လမ်းဒါလို့ရှိရင်အသက်လမ်းသစ်မှာရှောက်လမ်းဖို့အတွက်ကလက်ကကခွဲဖြစ်ခြင်းခံရတယ်။ဒါလို့ရှိရင်အဲ့ကလက်ကကိုဘာနဲ့နိုင်တာလို့ရှိရင်ယေရှုဤကိုခန္ဓာ။ Oh Lord Jesus. So now let's see it. အဲ့ယေရှုရဲ့ကိုခန္ဓာကိုခွဲဖြစ်ပြီးမှနော်ကျိုးပဲ့ပျက်စီးသွားပြီးမှအဲ့ယေရှုရဲ့ကိုခန္ဓာအတွင်းဆုံးဝိညာဉ်မှာကင်းဝင်တဲ့ခရစ်တော်အသက်လမ်းသစ်ကပေါ်ထွက်လာမှာဖြစ်တယ်။ဆိုတော့နားလည်စေချင်တယ်အဲ့တော့ဒီမှာကျွန်တော်ကောင်းဒီမှာကျွန်တော်ဒီမှာခွဲ့ပေါ့နော်ခွဲ့ရှိတယ်ဒါကိုနော် तू ကအထဲမှာထည့်တဲ့အရာမှာမူတည်ပြီးတော့ तू ကနာမည်ပြောင်းသွားတယ်ဒါလို့ရှိရင်ကျွန်တော်ကရေထည့်ထားလို့ရှိရင်ဒါကိုရေခွဲ့လို့ခေါ်တာပေါ့နော်ဒါမျိုးအရက်ထည့်ထားမှဆိုရင်အရက်ခွဲ့ဖြစ်သွားပေါ့အဲ့တော့တကယ်တကယ်နော်ဒီအထဲကအရေကိုတောက်သုံးဖို့အတွက် तू ကကောင်းတင်တာနော်ခံထားတဲ့ခွဲ့ရှိတယ်တောက်သုံးမှာကြတော့ဒီခွက်ကိုတောက်သုံးမှာမဟုတ်ပါနဲ့ခွက်ထဲကအရေကိုအထဲကအရေကိုတောက်သုံးမှာဖြစ်တယ်ကျွန်တော်တို့ခန္ဓာကိုယ်ကိုတက်ရှင်းစေတာခန္ဓာကိုယ်ဆင်ကျဲစေတာခန္ဓာကိုယ်ကိုအာဟာရဖြစ်စေတာခန္ဓာကိုယ်ကြီးထွားစေတာဒီအပြင်ကဒီကောင်တင်တာခွက်မဟုတ်ပါနဲ့အထဲကအရေဖြစ်တယ်အထဲကဒါလို့ရှိရင်အထဲကအာဟာရဖြစ်စေတဲ့လူကိုကြီးထွားစေမဲ့လူကိုရှင်းကျဲစေမဲ့ဒီအရေကိုတောက်သုံးဖို့ကြတော့အပြင်ကအရာကိုချိုးဖက်ပြီးမှနော်ဖွင့်ထုတ်ပြီးမှပဲအထဲကအရာတော်ခံစားထုံဒီတူပဲညီကိုမောင်တို့တို့ယေရှုရဲ့ကိုယ်ခန္ဓာကိုချိုးဖက်ဖြက်စီပြီးမှအထဲကခရစ်တော်ရဲ့အသက်ထွက်လာတာခရစ်တော်ရဲ့အသက်ထွက်လာဒါလို့ရှိလို့ရှိရင်ယေရှုရဲ့ကိုယ်ခန္ဓာတော့ချိုးဖက်ဖြက်စီခြင်းခံရပြီးတဲ့နောက်ပိုင်းမှာတော့အထက်ကခရစ်တော်ရဲ့အသက်ထွက်လာတယ်အဲ့ခရစ်တော်ရဲ့အသက်ဒီယုံကြည်သူတယောက်စီတိုင်းရဲ့အထက်မှာလာခြင်းကိုဆိုတော့ not I am Christ Christ in me not I am Christ ကဘာမှတည်မရှိမဲ့ကျွန်တော်တို့ကိုခရစ်တော်အထက်မှာထည့်ထားတယ်ဒါပေမဲ့အခုအချိန်မှာကျတော့ဗျာခရစ်တော်ကကျွန်တော်အထက်မှာလာပြီးတော့ဖခင်ကပြန်ထည့်ပေးတယ်ဒါလို့ရှိလို့ရှိရင်ယေရှုရဲ့အထက်မှာလည်းခရစ်တော်လာယူတော့လာကင်းဦးတဲ့လာကင်းနေရခြင်းဒီခရစ်တော်ထက်ကအသက်ရှင်ခြင်းကိုယေရှုအားဖြင့်ယေရှု through Jesus နော်ယေရှုထက်နေထွက်ပြီးတော့လူတွေခံစားဖို့ဖြစ်တယ်အဲ့တော့ယေရှုကတော့လောကမှာအသက်ရှင်စင်မာတဲ့ကယေရှုအထက်နေခရစ်တော်အသက်ထွက်နေတာ။ဒါကြောင့်မလို့ပေတရုကပြောတယ်ဟာ
ကိုယ်တော်အမြင့်ဆုံးဘုရားခင်သားတော်ခရစ်တော်ဖြစ်တယ်။နော်နော်ပေတရုကဒါတော့အဲ့တော့ယေရှုဟာတဲ့အဲ့ဒါနဲ့မင်းဘူးမှမပြောနဲ့တဲ့အဲ့ဒါမင်းအသွေးသားဖော်ပြတော်မူတယ်မင်းဘုရားခမည်းတော်ဖော်ပြလို့မင်းသိရတယ်။ဆိုတော့ကျွန်တော်လက်တစုံတစ်ခုသိလို့ရှိရင်ကျွန်တော်ကဟွာကြွားမဟုတ်ဘူးတကယ်တော့ကျွန်တော်ဝိညာဉ်တော်ဖော်ပြလို့ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်ကတစုံတစ်ခုဒီနေ့ဝိညာဉ်တော်ဖွင့်ပြခြင်းဖြစ်တယ်ကျွန်တော်တော်လို့မဟုတ်ဘူးဆရာမတော်လို့မဟုတ်ဘူးဘယ်သူတိတောက်မတော်လို့မဟုတ်ငါနားလည်းလို့မဟုတ်ဘူးအဲ့ငါလိုက်စားနိုင်လို့မဟုတ်တကယ်တော့ဝိညာဉ်တော်ပေါ်ပြတာဝိညာဉ်တော်ပေါ်ပြတာအဲ့တော့အသက်ရှင်စင်မာတဲ့ကယေရှုလောကမှာအသက်သူ့ထက်နေကရစ်တော်ထွက်နေဖယားသခင်ထွက်တယ်လည်းပြောလို့ရတယ်ကရစ်တော်ထွက်တယ်ဒါပေမဲ့ရှင်နော်အဲ့တော့အဲ့အရာအားလုံးကိုကားတိုင်းမှာနှိကုံးချုပ်လိုက်ကားတိုင်းမှာနှိကုံးချုပ်လိုက်တယ်ခန္ဓာကိုယ်ချုပ်ဖြတ်တဲ့ကောင်မှာအသက်လမ်းတစ်ကိုဖယားကကျွန်တော်တို့ကိုပြင်ဆင်ပေးယူအဲ့အသက်လမ်းတစ်ဖြစ်တဲ့ခရစ်တော်ကကျွန်တော်ထံမှာလာရောက်ကင်းဝတဲ့ကမှာခရစ်တော်ဒီကျွန်တော်ထံမှာလာပြန်ရှိပါကဗာမတိမရှိရင်တော့ကျွန်တော်တို့ကိုခရစ်တော်နဲ့ထဲ့တယ်အဲ့တော့ AD 30မှာပြီးရတဲ့အဲ့ဘာဖြစ်လဲခရစ်တော်ကကျွန်တော်ထံမှာလာပြီးတော့လာပြန်ဖခင်ကပြန်ထဲ့တယ်နော် I am Christ Christ in me ဒါကြောင့်မို့ရှင်ပေါ်တော့ငါအသက်ရှင်သည့်ယာမှာခရစ်တော်ငါရှင်တာမဟုတ်ဘူးတဲ့ Gladness or Gladness မှာငါရှင်တာမဟုတ်ခရစ်တော်ရှင်နေတာဒီမှာကျောယေရှုရဲ့ကိုယ်ခန္ဓာကိုချိုးဖဲ့ပြီးတော့ပြန်တည်ဆောက်တာကြောင့်ဘုသူ့ရဲ့ခန္ဓာကိုလည်းခရစ်တော်ရဲ့ခန္ဓာကိုတည်ဆောက်နေတာပြန်ဖြစ်သွားဟောအခုကျွန်တော်ခရစ်တော်ရဲ့ခန္ဓာကိုတည်ဆောက်နေတယ်မမြင်ရတဲ့ခရစ်တော်ကိုမြင်ရတဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာတင်လက်ချင်းတို့အဖြစ်ဘုရားကတည်ဆောက်နေခြင်းဖြစ်တယ်နော် So we are the body of Christ ကျွန်တော်ကခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တယ်ဒါလို့ရှိရင်ကျွန်တော်တူချင်းစီတိုင်းမူကခရစ်တော်ရဲ့အသက်ထင်ရှားခြင်းရှိလာဖို့ဆိုရင်ကျွန်တော်ရဲ့အပြင်အခွန်အကာတွေလည်းချိုးဖဲ့ခြင်းခံရပြန်ပေါ့ယေရှုတယောက်တည်းချိုးဒါပေမဲ့ယေရှုကကျွန်တော်ရဲ့ဆန္ဒမှုဖြစ်တယ်ယေရှုဟာလောကမှာအသက်ရှင်စဉ်33နှစ်ခွဲပတ်လုံးသူ့ရဲ့အခွန်အကာသူ့ဂျူးလူတွေအတွက်သူအသက်မရှိဘူးသူ့ရဲ့မိသားစုအတွက်သူအသက်မရှိဘူးနော်ကျွန်တော်ကတော့ကိုယ့်ရဲ့ကိုယ်ရဲ့ကိုယ့်လူမျိုးအတွက်ကိုယ့်နိုင်ငံအတွက်အာအဲ့အဲ့အရာတွေကကျွန်တော်ရဲ့အခွန်အကာတွေပဲကျွန်တော်ရဲ့အခွန်အကာတွေအပြက်စီးမကဆိုကျွန်တော်တို့ကခရစ်တော်ဘလို့မှရှင်ထွက်အသက်လမ်းတက်မှာရှင်ထွက်နိုင်စွမ်းမရှိဘူးအခုနားလဲစေချင်တယ်နော်နားလဲအဲ့တော့နောက်ထပ်ကျွန်တော်မကြာခဏကြားဘူးလိမ့်မယ်ဒါနဲ့ပတ်သက်လို့ကျွန်တော်တို့နော်တရားမှုနဲ့တူတိုက်ခိုက်တယ်လေချိခဲ့ဘူးတယ်အဲ့တော့ယေရှုနော်ဒီလောကနဲ့ပြန်မထွက်သွားခင်မှာမင်းတို့တဲ့နော်with the loka ma shi da tattawa winya tattawa a paung lu ko no ke te chin pyo english pyo naw pyo be nama nai baptism bi khame ro ta ro tat shin thong wi lo nama nai baptism ko pe ba de mat kai chan ma so da a lo yesu ko dai ai saka ko pyo kae do le be taman do ku thu de yaw le yaw tu pyo kae de tu ye de be do ri ya be nama nai baptism so yesu nama nai baptism pe a lo chan lo yong chi tu a chin chin ma အဲ့ပြဿနာတက်ခဲ့ဘူးဒါလွန်ခဲ့တဲ့ဘယ်နဲ့ဆိုလွန်ခဲ့တဲ့အနှစ်20ကျော်လောက်တဲ့ဒီပြဿနာအဲ့တော့ခမဲတော်သားတော်တတ်ရှင်ဝင်တော်နာမနဲ့ဗတ္တိဇံပေးရမှာတမျိုးယေရှုနာမနဲ့ပေးတာကအမှန်အဲ့တော့ခမဲတော်သားတော်တတ်ရှင်ဝင်တော်နာမနဲ့ဗတ္တိဇံပြုလို့ရှိရင်မင်းတို့ငရဲကမလွတ်ဘူးဆိုတာပြောတဲ့ခံရတဲ့ကတပွဲနော်ယေရှုနာမနဲ့ဗတ္တိဇံပေးတာမှာပဲအမှန်ဒါမှပဲကယ်တင်ရမယ်ဆိုတော့အဲ့ဒါနဲ့ညှင်းခုန်ကြဆိုတော့နားလဲဆင်ခြင်ပါတယ်နော်အဲ့တော့ကားတိုင်းဒီဘက်လည်းရောက်လည်းရောက်အဲ့ဒီအားလုံးကိုပမာသွားချုပ်ချလဲဆိုလို့ရှိရင်နေ့တိုင်းသူ့ရဲ့ခန္ဓာကိုသူ့ရဲ့အလိုကိုညစ်ပယ်ပြီးတော့နော်ချုပ်ခွာခြင်းခံရတယ်ချုပ်ဖက်ခြင်းခံရတယ်ယေရှုနာမ၌သွားပြီးတော့အားလုံးချုပ်ချစေတယ်ဒါလို့ရှိရင်ဒီဘက်မှာကျတော့ကားတိုင်းဒီဘက်မှာကျတော့ယေရှုပဲပြောပြောခရစ်တော်ပဲပြောပြောဝိညာဉ်တော်ပဲပြောပြောဖရာတကယ်အားလုံးက oneness ဖြစ်သွားတာ oneness ဖြစ်သွားတာနော်ဒါကြောင့်မို့တပည့်တော်တွေအားလုံးကသူ့ရဲ့ဆရာကိုသူ့ရဲ့သခင်ဖြစ်တဲ့ယေရှုကိုညှင်းပယ်ပြီးတော့ပြောတဲ့စကားကိုညှင်းပယ်ပြီးတော့ဟေးခင်ဗျားတို့သားတော်တတ်ရှင်တော်ယေနဲ့နော်ယေရှုကတော့မာခဲ့တယ်ငါတို့အဲ့နာမနဲ့သူတို့ဗတ္တိဇံယေရှုနာမနဲ့ပဲဗတ္တိဇံပြီးခဲ့တယ်အပေါ်ပြီးတော့ယေရှုရဲ့နာမတော့သွားချုပ်ဆိုတော့ယေရှုလောကမှာအသက်ရှင်အဲ့ဒီခမဲတော်ဖခင်သခင်ဝိညာဉ်တော်နော်ခရစ်တော်ကိုနေ့တိုင်းဝန်ခံအသက်ရှင်ဝင်အဲ့မှာသွားပြီးတော့ပြန်လဲရှင်နေရှင်မော one person အားလုံးကအဲ့ဒီမှာသွားပြီးချုပ်ချတယ်။ဒါကြောင့်မို့ကျွန်တော်တို့က3 in 1 spirit ပြောပြော5 in 1ပဲပြောပြော7 in 1ပဲဘာမှရှုပ်ထွေးစရာမရှိဘူး။
တဖြည်းဖြည်းနဲ့တဖြည်းဖြည်းနားလည်လာရတာအဲ့မတိုင်ခင်တော့ပြောတယ်မင်းတို့တွေနော်တဲ့တော့ကျွန်တော်အတိတရားကအကျန်းကြောင်ဆင်းလို့ရှိတယ်မင်းတို့တွေနော်တဲ့ကျန်းကြောင်ဆင်းပြရတယ်တဲ့နော်အဲ့ဒီနော်သုံးပါးတဆူအကြောင်းဘတော့မှမပြောနဲ့ပြောပြီးဆိုရင်မှလည်းပြဿနာတက်လိမ့်မယ်ဒါပေမဲ့ဂျေဆုတော်ကြောင့်နော်ကျွန်တော်အတိနားလည်ခွင့်ရတယ်ဒါလို့ရှင်းလင်းခွင့်ရတယ်ဒါကြောင့်မို့ယေရှုနာမနဲ့တွားချုပ်ချတာအဲ့မဲ့ခရစ်တော်လို့ပြောပြောခရစ်တော်ရဲ့ခန္ဓာကိုယ်တိဆောက်နေခြင်းလည်းဖြစ်တယ်။အဲ့တော့အဆုံးမှာသူဘလို့သွားအဆုံးသက်လို့ဆိုဗျာဒိတ်ကျအဆုံးမှာယေရှုနဲ့သွားအဆုံးသက်တယ်။ဒါဆိုခရစ်တော်မဟုတ်ဘူးလားဘာမှညှင်းစရာအကြောင်းမရှိဘူး။ဘာကြလဲဆိုလို့ရှိရင်ခရစ်တော်ရဲ့အသက်ရှင်ခွင့်ပေးတဲ့သူယေရှုနဲ့ခရစ်တော် oneness ဖြစ်သွားတယ်။ oneness ဖြစ်သွားတယ်။ Tony 2နော်ဒီအကြောင်းအရာဒီအရာလေးကိုနားလည်စေနားလည်တယ်လို့ပဲကျွန်တော်ရဲ့အသက်တာမှာလည်းကျွန်တော်တို့ကတူတဲ့တန့်စင်တူတဲ့ရှိတော့ဖြစ်တော့လည်းပဲကျွန်တော်ထဲမှာပုံကိုလည်းဦးရှင်တူကတော့ငါကိုယ်တိုင်ဖြစ်တယ်နောက်တူကတော့ကျွန်တော်လက်ခံရရှိထားတဲ့ character တော့ဖြစ်တယ်ဒါဆိုရင်နားလည်စေတန့်စင်ဒီနော်အဖေမိဘနှစ်ပါးယောက်ျားနဲ့မိန်းမနော်အဖေနဲ့အမေမိထုံတန်ဝါတာအဖေမွေးလာတဲ့လူသားဖြစ်တယ်လို့နောက်ပုံကိုတူကတော့ကိုယ်ထဲမှာလာရှင်တဲ့ character တော့ကြတော့ဘုရားသခင်ရဲ့ကားတော့ဖြစ်တယ်ဒါလို့ရှိရင်တန့်စင်နော်ကရင်လူမျိုးတန့်စင်ရဲ့ခံယူချက်တန့်စင်ဆိုတော့ငါသည်ကျိုးပဲ့ပြည့်စည်ရမယ်အပိုင်းဖြစ်ပြီးတော့တန့်စင်ရဲ့ဝိညာဉ်ထဲမှာကိန်းခွနေတဲ့ခရစ်တော်သည်အသက်လမ်းသစ်စီးထွက်ရဖြစ်တယ်ဆိုတဲ့အရာလေးကိုနားလည်စေချင်တယ်။ဒါလို့ရှိရင်ဝိညာဉ်ထဲမှာတော့ခရစ်တော်ကိုတော့မိမိကဲ့တင်ပိုင်ရှိဖြစ်ယုံကြည်လက်ခံပြီးပြီ။ယုံကြည်လက်ခံပြီးပြီ။ဆိုအရာကိုလည်းကပမတိမရှိခင်လည်းခရစ်တော်နဲ့ကျွန်တော်ထည့်ထားပြီးသားဖြစ်တယ်။အဲ့ဒါဒါပြသို့တော်ညာလည်းပဲကိုယ့်ထက်ကခရစ်တော်ကိုဝန်ခံသဘောတူခွင့်ပြုမဲ့အပိုင်းချက်တော့တယောက်နဲ့တယောက်မတူဘူး။တယောက်နဲ့တယောက်မတူဘူး။ဘာကြလဲဆိုလို့ရှိရင်အဲ့ခရစ်တော်ကလောကကိုအောင်ပြီးသားဖြစ်တယ်။ကျွန်တော်တို့ကတော့မအောင်သေးဘူးလေအခုကကျွန်တော်ဖြတ်သန်းနေရတော့ဒါပေမဲ့ तू ဘယ်လိုအောင်ရမလဲ။တော့ယေရှုဆိုတဲ့လူသား तू လောကမှာဘယ်လိုဖြတ်သန်းသွားခဲ့လဲ။အဲ့တော့ယေရှုရဲ့လူသားအတွေ့အကြုံကိုအခွန်အကာတွေနဲ့နော်ယေရှုရဲ့အသက်ရှင်ခြင်းကိုယနေ့ကျွန်တော်တို့သိခြင်းကိုလည်းကျွန်တော်တို့တွေ့ကြုံခံစားဖို့လိုသလိုနော်ခရစ်တော်ယေရှုထဲနဲ့ဘလို့အသက်လမ်းတကူနော်ဆီထွက်သွားလဲဆိုအဲ့ဒီခရစ်တော်ရဲ့အသက်ရှင်ခြင်းကိုလည်းကျွန်တော်တွေ့ကြုံခံစားဖို့လိုဒီနှစ်ခုစလုံးသိခြင်းနဲ့ရှင်ခြင်းတကြိုင်နဲ့ဒီခံစားဖို့လိုဆိုတော့ဒီမှာလည်းကျွန်တော်တစ်ချက်ပြောခြင်းအယံမလေးဟိုဖွင့်ပြခြင်းခံတော့ဖခင်ကိုအယံယေရှုပါလဲဆိုလို့ရှိရင်ရှင်ပေါလုကနော်ရှင်ပေါလုကသူတရားဟောဖို့အတွက်သူကရည်ရွယ်တဲ့မျိုးသူ့ကိုဘယ်သူကတားလဲဆိုလို့ရှိရင်ယေရှုရဲ့ဝိညာဉ်ကတားတယ်နော်ဆရာမယေဘုတော်မမီလေကျွန်တော်အရင်တော့ပြောကြတာဟာဘလို့ပြီးတော့ယေရှုရဲ့ဝိညာဉ်ကလာတားတာလဲဘယ်ဟုတ်မလဲယေရှုရဲ့ဝိညာဉ်တားလဲတားကောယေရှုရဲ့ဝိညာဉ်ကသူ့ကိုပို့ဆောင်လိုက်တာအဲ့ဒီမှာရှင်ပေါလုကနော်ညင်ပန်းနေဆက်ချင်းခံရထောင်းနေကြဟာသာလို့ရှိရင်ဝိညာဉ်တော်ရဲ့ပို့ဆောင်ခြင်းကလို့ရှိရင်ထောင်ချဖို့ရှိတာပေါ့မြင်ဆက်ခြင်းကံကိုအချက်ကွင်းကြီးခံဖို့ဟုတ်တယ်ဒါပေမဲ့ရှင်ပေါလုခံနိုင်တယ်ဘာကြောင့်လို့ဆိုရင်ယေရှုရဲ့လူသားဝိညာဉ်ကသူကကြိုးပဲ့ဖြစ်စီခြင်းခံတယ်ဆင်းရဲဒုက္ခကိုခံတယ်ဆိုတော့ကျွန်တော်တို့ကတချို့သောလူတွေကလေခရီးအတွက်သာအေယကွန်ကန်တမနော်အာရပါရအေယကွန်လေးပြက်လို့ရှိရင်ဒေါသကိုထွက်နေတယ်ဒုက္ခကိုမခံနိုင်ဘူးဒါလို့ရှိရင်ဒါမို့ယေရှုရဲ့လူသားဝိညာဉ်ကိုလည်းကျွန်တော်တွေ့ကြုံခံစားဖို့လိုလို့အသက်လမ်းတွေခွတ်တော်လည်းတပြိုင်နက်တည်းတွေ့ကြုံခံစားဖို့နော်ဒီရအားလုံးကတကယ်တော့အားလုံးက oneness ဖြစ်နေအဲ့ဒါအားလုံးကိုတွေ့ကြုံတော့ဩနော်ပိုင်းခြားနားလည်နိုင်တာပေါ့ဩဘုရားအဲ့လောက်ကြီးအောင်ကောင်းမြတ်ပါလားကျွန်တော်ကယေရှုတော်ပဲယေရှုရဲ့ဆင်းရဲဒုက္ခဆိုငါတို့လည်းမဆိုင်ကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာအာအလွဲတွေဖြစ်ကုန်ဆိုတော့နော်ဒီဘက်ကားတိုင်းဒီဘက်ပြီးနောက်ပိုင်းမှာတော့အားလုံးကိုယေရှုဆိုတဲ့နာမထဲမှာချုပ်ချပြီးတော့ဆိုခမဲတော်ရဲ့ဖြစ်ခြင်းဝိညာဉ်တော်ရဲ့လမ်းပြကြအဲ့ဒါတကယ်နဲ့ခံစားရတော့ကျွန်တော်အသက်တာဆိုတော့ဒီအထက်တစ်ဖြစ်ကျွန်တော်ကျွေးမွေးခြင်းခံတော့အမှားပေါ့နော်အမှားအဖြစ်ဆိုမော်နင်ဒီမှာတော့ဆရာမတို့လည်းကျွေးမွေးခြင်းခံမှာအတူတူပါပဲဆိုတော့ကျွန်တော်ကတော့အချိန်အတိုင်းတာတစ်ခုအလျောက်တော့မပါဝင်နိုင်ခဲ့တဲ့အချိန်ကြီးရှိတယ်တူတော်များလည်းပဲကျွန်တော်နားထောင်ကြည့်အဲ့တော့ခမဲတော်ကအရင်အမြင့်ဖြစ်တယ်။သူကဘာလဲလက်စင်မီနဲ့နိုင်တာ။ခမဲတော်ကအရင်မြင့်ဖြစ်တယ်။အဲ့လက်စင်ယုံကနေပြီးတော့လေနော်။
ကိုလိုအပ်တဲ့နေရာကိုရောက်သွားဖို့အတွက်တွေ့တန်းထားတဲ့ဓာတ်တိုင်တွေရှိတယ်ဓာတ်ကြိုးတွေရှိတယ်မိခလုတ်တွေရှိတယ်မီးသီးတွေရှိတယ်အဲ့ဒါတော့ထိတွေ့ကြံတွေ့လို့ရတယ်နော်ကရစ်တော်ဖြစ်တယ်ခုနယေရှုဖြစ်တယ်အထက်ကနေဟိုတာအပြီးဆင်ရလဲပြီးတော့အဲ့ထိတွေ့ကြံတွေ့ယေရှုရတဲ့စီးသွားတာတော့ဝိညာဉ်တော်ဖြစ်တယ်ဝိညာဉ်တော်ဖြစ်တယ်သူကသုံးပါတစ်လုံးတဝတယ်ပေါင်းစည်းခြင်းနော် one is teaching ကိုပြောခြင်းဖြစ်တယ်ချက်တော်ညီကုံတော်တို့ကျွန်တော်တို့အထက်မှာခရစ်တော်ဒီဝိညာဉ်တော်အဖြစ်အသက်ရှင်ပြီးတော့ကျွန်တော်တူချင်းဆိုင်ရာထဲမှာလဲခရစ်တော်ရဲ့အသက်ရှင်ခြင်းဝန်ခံသဘောတူခွင့်ပြုရဆိုလို့ရှိရင်ယနေ့ဒီနေ့မိတ္တဟထဲမှာလဲအပြန်အလှန်တော့ခရစ်တော်ရဲ့သဘောထင်ရှားလာဒါလို့ရှိရင်ဆ iam ထဲကတော့ဆ iam ရုပ်ဝေထဲကခရစ်တော်နဲ့ကျွန်တော်ထဲကခရစ်တော်ဒီသူတဝိညာဉ်လည်းပဲတဝိညာဉ်လည်းပဲဆိုတော့သောတော်ညာလည်းပဲအပြင်ရတော့အပြင်အခွန်ကတော့တူခြင်းမတူမှာပေါ့လူမျိုးမတူဘူးเนาะလူမျိုးတို့နေရာဒေသမတူဘူးအစားအသောက်မတူဘူးသူကငပိချိုင်ချိုင်မယ်ကိုကတခြားเนาะဟိုတချီလိုတူတဲ့เนาะဟိုဟာပေါ့เนาะရှမ်းအစားအစာပဲဖြစ်ဖြစ်ကချင်းအစားပဲပြောပြောเนาะဆိုတော့တောင်းနေတောင်းမတူညီကြဘူးဒါပေမဲ့အဲ့ဒီသူ့ထဲနဲ့ခရစ်တော်နဲ့ကိုယ့်ထဲနဲ့ခရစ်တော်ခရစ်တော်နဲ့ဖြစ်လာဖို့တဝိညာဉ်နဲ့ဖြစ်လာဖို့ကြတော့အခွန်အခါတွေကြိုးပဲ့ပြည့်စီခံပြီးမှအဲ့ဒါဆိုလို့ရှိရင်သူ့ထဲနဲ့ခရစ်တော်နဲ့ကိုယ်ခရစ်တော်ပဲ oneness ပဲเนาะခရစ်တော်တူတယ်ပဲသို့တော်ညာလည်းပဲအဖို့ရင်ခိုင်းကနခံယူချက်เนาะလူမျိုးခိုင်းကနချင်းတူတော့မှသူကလူမျိုးနဲ့ပြန်ခွဲပြန်เนาะဟိုဘက်ယူကဒါเนาะဆရာမုခုလိုယူဆိုပူတည်တာတဲ့ယူရဲမှာပဲခရိယန်ပဲနှစ်ချင်းပဲမတူဘူးဖះเจ้าနဲ့เจ้าရှိတယ်ဟိုဘက်ကစကောကင်းနဲ့ဒီဘက်ကပိုးကင်းဟောစကောကင်းနဲ့ပိုးကင်းနှစ်ချင်းချင်းတူအောင်စကောကင်းနဲ့ပိုးကင်းကိုွဲနေတာအဲသွားမေးကြည့်အဲ့တရွာလုံးကစကောကင်းနဲ့မပြောတော့ပိုးကင်းနဲ့မပြောတော့အဲ့ဒါလူမျိုးနဲ့ဘာမှမဟုတ်အေးဘာမှမဟုတ်တဲ့အပေါ်ရန်အခွန်အကာတွေနဲ့ကာစီးထားပြီးတော့အထက်ကခရစ်တော်ကဘလို့မှမထွက်နိုင်ဘူးသူကခရစ်တော်ရဲ့အသက်ရှင်ခြင်းမထွက်နိုင်ဒါလို့ရှိလို့ရှိရင်ယေရှုဆိုတဲ့ခန္ဓာကိုယ်ကျိုးဖက်ပျက်စီးခြင်းနော်ချိုးဖက်ခြင်းခံပြီးမှအထက်ကအသက်လမ်းတဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းထွက်လာတဲ့အခါအဲ့တော့ယေရှုကခရစ်တော်ဖြစ်လို့ခရစ်တော်လည်းယေရှုဖြစ်တယ်ဒီဘက်ကားရင်ဒီဘက်မှာကြတော့ဒါကြောင့်မို့အခုနော်ယေရှုရဲ့ခန္ဓာကိုချိုးဖက်ပျက်စီးခြင်းခံပြီးပြန်လဲတိဆောက်တာကြတော့ခရစ်တော်ရဲ့ကိုယ်ခန္ဓာကိုတိဆောက်နေခြင်းဖြစ်တယ်ချက်တော်ညီကုံတော်မို့ခရစ်တော်ရဲ့ခန္ဓာကိုယ်ဆိုဥကောင်းကလည်းခရစ်တော်ပေါ့ကောလောသဲနဲ့မှာတည့်ရှိတယ်မှာနော်ဥကောင်းခရစ်တော်တယ်ဒါမဲ့ကောင်းတကောင်းနဲ့အရှိနေတာမဟုတ်ဘူးเนาะကျွန်တော်ငယ်ဆိုကလာကောင်းပြက်ကလာကောင်းပြက်ဆိုတော့လာလို့ရှိရင်ကလာကောင်းပြက်တဲ့ကလာဆိုသိကြောက်တော့အဲ့တော့ခရစ်တော်ဆိုပြောလို့ရှိရင်ခရစ်တော်မှာဥကောင်းရှိတယ်ခန္ဓာကိုယ်ရှိတယ်ဥကောင်းလည်းခရစ်တော်ပဲခန္ဓာကိုယ်ကလည်းခရစ်တော်ပဲစစ်တော်ညီကောင်မတော်တင်းတဲ့ကျွန်တော်ဟာခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်လို့ရှိရင်တင်းတဲ့ကျွန်တော်ကလည်းခရစ်တော်ပဲဖြစ်တယ်အဲ့ဒါဆိုရင်တော့လေဟာဒီကောင်ကြီးကခရစ်တော်ကိုเนาะအဲ့မယ်ရရပြောပြန်ပြီ तू ကဘာကောင်မို့လို့လဲအဲအဲ့လိုမဟုတ်ဆိုတော့ကျွန်တော်ထက်မှခရစ်တော်ရဲ့အသက်စီစင်ခွင့်ပြုနေတဲ့ပြည့်တန့်စင်ရဲ့သဘောတဘောနေ့တိုင်းအရှုံးခံပြီးတော့တန့်စင်ရဲ့အဲအထဲမှာခရစ်တော်ရဲ့အသက်ရှင်ထွဲ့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 စီထွဲ့စီထွဲ့လို့ရှိရင်အဲ့တော့လောကအောင်တာတန့်စင်ရမှာအောင်ဘူးခရစ်တော်ကအောင်ပါတယ်ဟုတ်တောင်းငင်နိုင်ငံမှာဝင်စားမဲ့သူကခရစ်တော်ပဲဝင်စားမှာခရစ်တော်ရဲ့ဘလောက်လဲဆိုတာဒါလို့ချစ်တော်ညီကောင်တော့ယနေ့ကျွန်တော်အသက်ရှင်စင်မှာခရစ်တော်ကိုအမြတ်အဖြစ်ရယူဖို့လို့ခရစ်တော်ရဲ့ပမာဏအများများရယူဖို့လို့။ဘာဖြစ်လို့ကျွန်တော်အသက်ရှင်ခွင့်ရသေးတာ။ကျွန်တော်လောကမှာတော့နော်ထမင်းစားလို့ရှိရင်ခလေးတရားထမင်းစားလို့ရှိရင်ကြည့်တယ်ဘယ်ဟင်းလုံးပိုကြည့်တယ်။ဟင်းလုံးပိုကြည့်တယ်ကိုကသူကဘာဖြစ်လောကအရာထဲမှာအမြတ်လို့။နော်အချင်းချင်းဆိုလို့ရှိရင်ငါ့ကိုဟင်းပိုထည့်ပြီးနော်ဆိုတော့အဲ့အမြတ်။ဆိုတော့ယနေ့အသွေးသားပိုင်းဆိုင်ရာအခွန်အကာတွေနော်ချို့တဲ့အာနယ်ပြည့်စည်လာတယ်ပို့ပြီးတော့ဆင်ကျင်ဩငါထက်မှခရစ်တော်အသက်ရှင်ခွင့်လို့အပ်ပါလားဘိကနစ်ကထီတော့လူများစပင်ဖြူကျွန်တော်လလိုက်ရှိတာဩဟောနေစပင်ဖြူလေငါအစ်ဆေးပဲဆိုတော့ဒီနေ့ကျတော့ကိုယ်ကောင်းကကလုံးဖြူကုန်နဲ့ဖြူဩငါအသက်ကြီးလာပြီပို့ဆင်ကျင်ဖြစ်တယ်နော်ပို့ပြီးတော့ဆင်ကျင်ဖြစ်တယ်ဒီရတယ်ဒါကြောင့်မို့ကျွန်တော်ရုပ်ခန္ဓာကအကန့်အသတ်ရှိတဲ့ရုပ်ခန္ဓာချို့ဖက်ပြည့်စည်ခံရမယ်ရုပ်ခန္ဓာအသက်ရှင်စင်မှာနော်ခရစ်တော်ကိုများများအမြတ်ရယူအဲ့ခရစ်တော်ရဲ့အသက်ရှင်ရသာဝရတည်သွားတယ်ကျွန်တော်တို့ဟာနော်အပေါ်ယံအခွန်အကာတွေ
ကျိုးပဲ့ဖြည့်ဆည်းခြင်းခံပြီးတော့အထက်ကထွက်လာတဲ့ခရစ်တော်ရဲ့အသက်ကပဲသူတစ်ပါးအတွက်ခွန်အားသူတစ်ပါးအတွက်အဟာရခန္ဓာကိုယ်ကိုကြီးထွားစေတယ်နော်ဒီနေ့ယေရှုရဲ့ခန္ဓာနဲ့ယေရှုရဲ့ကိုယ်ခန္ဓာခုနကကျွန်တော်ကျမ်းပိုက်ပြောတယ်ခရစ်တော်ရဲ့ကိုယ်ခန္ဓာကြောင့်ကျွန်တော်များသောအပြည့်ကျွန်တော်တို့နားလည်ပြီးသားဖြစ်တယ်နော်ကြံ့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 တယ်နော်ဒီနေ့တနေ့ကျွန်တော်ကခရစ်တော်ရဲ့ခန္ဓာကိုယ်ကိုကျွန်တော်တိဆောက်နေခြင်းဖြစ်တယ်ကျွန်တော်တို့ဂိုင်းကနာအဖွဲ့အစည်းတိဆောက်နေခြင်းမဟုတ်ဘူးလူဦးရေအရွတ်အတွက်များအောင်လဲနော်နောက်ခံဒရာမာလေးနဲ့တီလုံးလေးနဲ့မျက်နှာလေးချိုချိုသွားနဲ့တစ်ခါလေးអော်ထက်လိုက်တစ်ခါလေးញញញသာသွားနဲ့ဘာမှကျွန်တော်မှမရှိဘူးတစ်ခါလေးကျွန်တော်ညီကိုရရဲ့နော်ဆုံးမဝင်ကားတဲ့ပြန်နားထောင်ကြည့်လို့ရှိရင်နောက်ခံတီလုံးလည်းမရှိရုပ်ရည်ကလည်းမိတ်ကတွေပါလည်းမလိမ့်ထားမချောလည်းမချောတစ်ခါလေးရှိခဏခါပကွက်ချာနဲ့ဝင်လာတဲ့လူကပြောတဲ့လူကရှိတတ်တယ်နော် play မယ် play မယ်ဆိုတော့အခုစစ်ပွဲတွေဖြစ်ကြည့်စစ်ပွဲတွေတကယ်စစ်ပွဲကလေကြည့်လို့မနှောက်ဘူးကျွန်တော်တို့ရုပ်ရှင်ဇာတ်ကလေကြည့်တဲ့အခါမှာကြည့်လို့လက်မလာမင်းသားကလည်းဂျုံးနေပိုင်းပြစ်ပြီးတော့ပြစ်လိုက်တာဘလို့ပြစ်ပြစ်ထိကြည့်လို့လည်းကောင်းအဲ့ဒါတွေကအကုန်လုံးဟန်ဆောင်အတုတွေပဲအခုဒီမှာတိုက်ပွဲတွေလာကြည့်ကျွန်တော်ဘေးမှာကျွန်တော်တို့ဒီတစ်ဖက်ကမှာတိုက်ပွဲတွေဖြစ်အာနော်တကယ်အသက်လူရဲ့ဆိုတော့တကယ်ဝိညာဉ်စာအစ်စ်မှန်ကြတော့လူတွေကိုစိတ်ပါဝင်ဆောင်ဘာမှတွေးဆောင်မှာမဟုတ်ဘာမှစိတ်ဝင်စားခြင်းတွေးဆောင်ရလက်ခံမှာမဟုတ်အမှုချစ်တော်ညီကုံမောင်တော်တို့နော်အစ်စ်မှန်တဲ့အစာအာဟာရဖြစ်တဲ့ခရက်ကိုစားတော်မူခွတ်တော်ခန္ဓာကိုတိဆောက်နေခြင်းရတယ်အဲ့ဒါဖျားလို့ခြင်းလက်နော်ခန္ဓာကိုတိဆောက်နေခြင်းဖြစ်တယ်ဟိုအနာကမှာဆိုးဆံမဲ့ခွတ်တော်ကိုပဲကျွန်တော်ရယူနေခြင်းဖြစ်တယ်နော်ဒီအရာလေးနဲ့ဒီမှာရှိတဲ့ညီကုံမောင်တော်ရောက်ဆိုင်ကိုစီစဉ်ဝင်ရပါတယ်လို့